Slava. Yada khen kang yin pe ba se. I ne ya di thawara phya sin nom do ni ye chi yin ni wa myaw shwin lan cha kon a. This is the day that the Lord has made. We will rejoice and be glad in it. A dong wa myaw ba ye ba. Chano mi swe tyan ne twi de yong li sia tyaw phit ba le. Tu ga nen nen li ma tan ma swan phit de bya tu ga nen nen li chaw nen swe de da mai a yan im mu li lut de tu. Ta ai chei ma be. အသိတော်ဤတပါးရဲ့အစည်းအဝေးဘွယ်ဤတပါးရဲ့ကျင်းပနေတယ်။ကျင်းပနေတဲ့ခါမှာသူကလည်းအသိတော်နဲ့ပတ်သက်တယ်ပေါ့လေ။ဒါနဲ့မိတယ်မသွားဘူးလား။အသိတော်အစည်းအဝေးဘွယ်ဆိုကျွန်တော်ကပွဲတက်ခရံကိုပို့တယ်။ဒီကနေ့ဒီမှာတော့ပွဲတက်ခရံနေမရှိပါဘူးထင်ပါလား။တနေ့ကနေတနေ့နေ့မှာတော့လာပြီးတက်ပြီးဂျန်နေနေပြီးပါလာမျိုးမဖြစ်စေချင်ဘူး။နေ့တိုင်းဟာဖျားရှင်၌ချီးမွမ်းနေဖို့ပဲလို့အပ
ကျွန်တော်တချင်းလေးနှစ်ပုတ်လောက်တော့ဆိုဖို့ရှိပါတယ်တပုတ်ကတော့ဒီအတီးဝိုင်းနဲ့ကျွန်တော်ဆုံမပြပါတယ်တီးဝိုင်းကလည်းကျွန်တော်နဲ့မဆိုမြင်နေဘူးလေဆုံမပြပါတယ်ဒီကျွန်တော်အတီးဝိုင်းနဲ့ဆုံမယ်ဆိုရင်တချင်းကျွန်တော်ဝမ်းမြောက်သွားတာကကျွန်တော်ရန်ကုန်ကနေမထွက်ခွာမီမှာတို့ ဒီဒီဇင်ဘာလ3ရက်နေ့မှာကျတော့ကျွန်တော်နေပြီးတော့မှာနိုင်ငံတော်ရဲ့အကြီးအကဲတွေစီမှာတို့ရွေးတော့ကျွန်တော်တရားဟောဖို့ခွင့်ရတယ်ပေါ့ကျေးဇူးတော်ပဲတချို့တိုင်းရင်းသားတွေကျတော့ဆရာတို့မပီမသဖြစ်လို့တယ်မဟောပါနဲ့တဲ့ကျွန်တော်မြန်မာလိုပီပီသသာဟောနိုင်ဖို့ဆိုပြီးဒီ ထမဲသူတို့ကတားတယ်ပြန်သူတို့ကလည်းတရားပဲဟောပါတခြင်းမဆိုပါနဲ့တဲ့ငါကလည်းသူတို့အတွေးလေကျွန်တော်တခြင်းဆိုတာမှမူတာကျွန်တော်ချီးမွမ်းတာလေတန်နေပဲကျေးဇူးတော်ကြောင့်တခြင်းမဆိုရဘူးဆိုတာကိုရအောင်ဆိုလိုက်ပါလေကျွန်တော်ငါတို့အကြီးကြီးရှိပါအဲ့ဒီတခြင်းဆိုရပြကျွန်တော်အဲ့ဒီတခြင်းဆိုရင်လက်ကလေးပိုက်ပြီးမဆိုတတ်ဘူးခဲ့တာကရှင်းနာလူတွေဒုက္ခရောက်တယ်တန်ရိုးထုတ်လို့ပြီးဆိုတာကျွ
Hallelujah, hallelujah.
am tot să iau la Damalba. ကောင်းတော့ကြောင့်ဥစ္စာပစ္စည်းသိနံနေအရာပေါ်ကြွယ်ပါတယ်အဲ့ချိန်မှာတော့ထေရရှင်သာရင်ငါမလုပ်ရအောင်လေငါကိုယ်တော်နေကုန်ဖြစ်မယ်ဖြစ်ပြီးကိုယ်တော်အကြီးကြီးတွေစောင့်မယ်ပြီးရင်သိနံနေကုန်ဖြစ်တာဒီသူ့ဝိညာဉ်ကိုသူပုံငါဝိညာဉ်မင်းသက်သက်လုံးပျော်မွေးစွာနေလို့ပြောမယ်အဲ့ချိန်မှာဘုရားသခင်ရောက်လာတယ်တထေယူဦးတထေမင်းလို့လည်းမပြော ယူယူတည်တည်နေနေမဆက်စမ်းတထေကြီးကိုပြောတဲ့စကားကလေအလွန်ကြောက်เสียတော့အချင်းလူမိုက်ယနေ့ညတွင်သင်ဝိညာဉ်ရုပ်သိမ်းနေသင်ဘယ်လိုလုပ်မလဲကျွန်တော်လောကကြီးမှာပိုင်နေရမှာမရှိပါဘူးဘုရားသခင်ပေးထားတာကြီးပဲဖြစ်ပါတယ်အဲ့ဒီကျင်အားဖြင့်ဘုလိုချီးမွမ်းပေးခြင်းနဲ့
Sikamyang, in Shukia, a chain aggression by Dojang Jesu to my. The King Yeshukia, any Kamari Machia that we Yossi would aggression by Dojang Jesu to my. Any chain aima, Yoshi near that we Yossi would aggression, Saka, Bureau. Russian Bureau Saka, Nukapato people. To Nukapatoma, a fresh. เมริกาနိုင်ငံဘာကြောင့်သွားမလဲဆိုတာဒီတော့ပြောပြမှာဖြစ်တော့မယ်ကျွန်တော်တို့လည်းနည်းနည်းသတင်းတင်ဖြစ်နေတယ်။ဘာကြောင့်သွားတာဖြစ်ပါလဲ။ဘာစီဝေးမှာမရှိပါဘူး။အဲဒီစီဝေးတခုကတော့ဖေဗရူလာနိုင်ငံမှာရှိပါတယ်။9ရက်နေ့ကနေ10ရက်နေ့ထိဒီစီဝေးကဘာမှလဲဆိုတော့ Chattanooga, ไม่สวยเดียวก็ตัวยังโอเคนว่าพี่ตู้မြို့ကိုကျွန်တော်အလဲခေါ်သွားတာဖျားသခင်အအောင်ဘုကောင်းနေနော်ဖျားသခင်အကျံစီတော်ဟာလေလူအကျံစီတော်လေအများကြီးကွာခြားနာတယ်ဖျားသခင်အကျံစီဟာလေလူအကျံစီနဲ့ကောင်းကင်နဲ့မြေကြီးကွာခြားတယ်လို့ကွာခြားတယ်ဟာကျွန်တော်ခေါ်သွားတယ်ဗျခေါ်သွားပြီးတော့သူတို့အဲ့ဒီ ဒီဥပုသ်စာပြေအတန်းထဲမှာထိုင်ခိုင်းနေသူတို့လူလက်ပိုင်းနေလူကြီးပိုင်းနေပါကလေးတွေမဟုတ်ဘူးအဲ့ဒီအချိန်မှာသူတို့စံစာသင်ပေးနေတဲ့ဆရာကသင်ရင်းနဲ့အချိန်ပြေသွားတယ်အချိန်ပြေသွားဆိုသင်စာမကြံတော့ဘူးဖြစ်သွားတယ်မနစ်20လောက်အချိန်ပိုးနေတယ်အဘဘောကောင်နေတော့ဘုရားသခင်တို့တာမနစ်20လောက်အချိန်ပိုးနေတဲ့အခါမှာကျွန်တော်ကိုကျွန်တော်မိစ္ဆာဂျင်မီကျွန်တော်ဂျင်မီပဲခေါ်တယ်ဆိုတော့ဂျင်မ
ไอ้เคยยาบ่ได้เฉยๆซะพี่จนอะไรเนี่ยอะเส้นเลยจนมิชชันนารีชุดตอนเนี่ยดีกนี่ทางณทางเนี่ยเสร็จแล้วนี่สิพี่เนาะพยาธิกันกองจีไปเลยเปียเอาล่ะจนเนี่ยเส้นนี้ได้เนาะไม่อยากไปมั้ยจนชื่อจริงแล้วก็จนอยากไปบาพี่จนสนิทเนี่ยจั๊วตัวแล้วจนจั๊วเอามั้ยตัวงาจริงอยากไปจนโกจริงอยากมาဖြစ်ပါတယ်ไม่กันนะครับอ่ะดีซีเวโหอธิกทาลาสรหมอบอะไรไอ้มันชื่อมิซนีมองทางกูจนอธิกทาลา ကျွန်တော်အင်တာနက်ရှင်နယ်ဒါရိုက်တာကအတ္လန်တာမှာရှိတယ်သူကအမေရိကန်လူမျိုးဖြစ်တယ်ကျွန်တော်စာရေးတယ်ဆက်ကျွန်တော်သွားကျင်တယ်ဆိုတော့ဟိုဘက်ချက်ကလည်းကျွန်တော်ဖိတ်စာမပြီးတော့ဘူးမပြီးတော့အင်တာနက်ရှင်နယ်ဒါရိုက်တာကနေပြီးကျွန်တော်ဖိတ်စာပို့ပေးပါတယ်ကျွန်တော်နဲ့ကျွန်တော်ဇနီးတယ်ပဲဖိတ်စာပို့ပေးပြီးတဲ့အခါမှာကျွန်တော်ပြောကျွန်တော်မှလေမြန်စိမရှိပါဘူးလို့ကျွန်တော်လေမြန်စ
ra ga ya yin no thaw lo long lo pi da bo le che su lo ba le me le ma ya twa le chin lo le me le ma ya pi de kha cha pyan lo le korea win bo wa ne sin sa da le lo so chin lo china ai ne pi pi tan ni da be china ai ne so tai pi wan pyet ne a le yauk da ba le myan ne le di nan da me di lan ma ga le chin lo da myo min la shi do chin lo san ni de ga le korea myo phu phu chin lo 2003 khu ne tong wa korea ma ya phu ba le che su lo ja ท่านเนเวลีเมียนเล่มมาอย่าบีวีซ่าตั๋วช่องมั้ยสรุปว่าจนเราโคเรียนวีซ่าตั๋วยงตั๋วเลยเปียยาทะคินอ่ะอาจารย์ซีชีบีซ่าอูมันโลบูเลยวีซ่าที่ไต้หวันตั๋วเลยไม่ปล่อยไม่ตั๋วเลยกว่าท่านดีตั๋วให้นะจะไม่สึกท่านดีตั๋วยาเลยมันไม่ว่าบูเลยอิมิเกรชั่นอ่ะดูจีบีมีล่ะบาเนี่ยแต่ดูว่าจีบีมีแต่ยัดญิ่นนี่มันมีอยู่สรุปว่า
Ande ve manenga ni jis ron kala bale. Yida nyama nenga ma yida ya. Nyama nenga embo gari. Ah, me waya bu ma daya bu ti pesi ya la mya mya bu. Na so me ti ji ne no ya bale so bi pi bale ta ma. Ti ya lo ba ma mu mi ya jis do bale. Sa ga ni to khona ma ha le ya u. Dai ne ne thu bi ya. Chano nyan ba lao ti bi le so. February la 20 ye ni di bi la. So chi lo ji le nyan ne ma ji ma do la. Chano sa ni da ja 2 ye ni di bi le. Chano 1 ye ni thwe ya ma bu. 1 ye ni nyan 6 nai so. Chano Korean airline ne be. Chano ta ji shi ya. Ta thwe ga ni ta ji shi ya ba ma phit ba le. Chano ye mi u le ga 16 ni bi ma. February la 2 ye ni ma phit de. Di twa le twa jin phit de. Na chano so jin na ga a ji ya a lo ma tai sai go ma hoh bu ya. Ma myo le me ne phit la da ma hoh bu. Di kini di ma thai ne ni go ma ma le na ba jin lo la le bu. Ti yak ma ma shi bu chano yong tha la. Phaya ta khin lo lo yak la la.There is no coincidence there. No accident. From the day before we birth until we dead. Mamwe gengeya lam lo kuna chansa ma ba jole tu phya the khin tu blueprint pa lo an lo ga le sin tin do di a mi one twin night but day the day ma using being ga de tin do nga thi I know you before you enter into the mother's womb ne ha ha phya the khin chao lai da အလောက်တောင်တိတဲ့ဘုရားသခင်ကျွန်တော်တို့ပေါ်မှာပတောက်ကောင်းမြတ်တယ်ဆိုတော့စဉ်းစားဖို့လိုပါတယ်။အမေဝမ်းတဲ့မှာပဋိသေမယူစင်ပင်ကဆိုတော့ယောက်ျားတော်အမေကမရသေးဘူးပေါ့။အဲ့ဒါဘုရားသခင်သိထားတယ်။ဒီကနေ့ဒီအချိန်မှာ26ရက်နေ့ဇန်နဝါရီလ2014ခုနှစ်မှာဒီနေရာမှာကျွန်တော်တရားဟောရမယ်ဆိုတော့ဘယ်သူမှညင်လို့မရဘူး။ဘုရားပြီးတဲ့အခွင့်အရေးပြတာ။ဘုရားပြီးတဲ့အခွင့်အရေး။ဘုရားသခင်မှာအကြံစီရှိပြီးသား။ထံကျမ်းစာကပြောတယ်ဗျဖျားသခင်မှာအကြံစီရှိတယ်ယေရမိနာဂတိကျမ်းခန်း29အငယ်17နဲ့12ကိုကြည့်ရင်ကျမ်းစာကတွေ့တယ်တဖန်မိတ်တော်မူသည်ကားတဲ့ငါသည်သင်တို့ကိုအကျိုးနည်းစေခြင်းငါကြံစီသောအကြံမဟုတ်ဘဲသင်တို့သည်ညှော်လင့်သောအကျိုးကိုရမည်အကြောင်းငြိမ်ဝတ်စေခြင်းငါသာသင်တို့ဖို့ကြံစီသောအကြံကိုတို့ကိုငါသိတယ်ဖျားသခင်အကြံစီရှိပြီးသားတဲ့ငါကြံစီတဲ့အကြံစီဟာတဲ့သင်တို့အကျိုးနည်းစေဖို့ရန်မဟုတ်ဖဲနေတဲ့သင်တို့ရဲ့ညှော်လင့်ခြင်းအကျိုးကိုရမည်အကြောင်းငြိမ်ဝတ်စေခြင်းငါသာတဲ့အေးအေးသက်သာလေးနဲ့နေနေဖို့မပင်မမှုသံသခင်ယေရှုကလေခေါ်တဲ့အခါမှာမင်းတို့ပင်မမှုခေါ်တာမဟုတ်ဘူးတဲ့ဝန်လေး၍ပင်မသောသူအပေါင်းတို့ငါထံသို့လာကြသောငါသည်ချမ်းသာပေးမည်အင်္ဂလိပ်လို I will give you rest အနာပေးမှာဖျားတဲ့ခင်လေးသင်တို့ကတက်တောင့်တက်ပါလေးနဲ့နေဖို့အခွင့်ပေးမှာယေရှုခရစ်တော်ရဲ့အစီကိုခံပြီးအမှုတော်ထမ်းဆောင်ပြီးယုံကြည်သူဖြစ်နေတဲ့သူရဲ့အသက်တာမှာအာဝန်တုတ်ကြီးဝန်လေးပြီးပင်ပန်းနေတာရှိကုန်မရှိရဘူးစံစာတစ်ဖက်ကပြောတယ်ဗျရှင်ရခရစ်ခိုင်း6ငယ်6မှာနော်မိမိအပေတို့ပြုတ်မြေကိုသိတော်မူလျက်ပင်တဲ့သခင်ယေရှုကလေသူဘာလုပ်လဲဆိုတာသိထားပေမဲ့လူတွေကိုနည်းနည်းတော့မေးတယ်ဗျဒါကဘယ်အကြောင်းလဲဆိုတော့မုံငါးလုံးနဲ့ငါးနှစ်ကောင်ဘုရားသခင်မှာအကြံစီရှိပြီလားနော်ဒီကျမ်းစာဖတ်ယေရှုသည်မျှော်ချွေ၍လူစုအဝေးတို့သည်အထံတော်သို့လာကြသည်ကိုမြင်တော်မူလျင်ဖိလိပ္ပုဟာဤသူတို့စားစရာမုံကိုအဘယ်မှာဝယ်မည်နည်းဟုမေးတော်မူ၏မေးတာမေးတယ်သူမှအဖြေရှိပြီလားဘာပြောလဲထိုတို့မေးတော်မူသောမိမိအဘယ်သို့ပြုမည်ကိုသိတော်မူဖြင့်ပင်ဖိလိပ္ပုကိုစုံစမ်းခြင်းငါသာမေးတော်မူ၏။ဒါကြောင့်ကျွန်တော်ဆိုရင်ကြမရှိဘူး။ဘုရားသခင်ကိုယုံကြည်တဲ့သာသမီမှန်ရင်ဘုရားသခင်၌ခိုးလုံကိုယ်ကိုယ်စီးကပ်တဲ့သာသမီမှန်ရင်ဘယ်နောက်ပဲအခက်အခဲတွေ့တွေ့ဘုရားသခင်ကဖြေရှင်းဖို့အဖြေပေးပြီးသား။ He's got the answer. ဘုရားသခင်ကအဖြေပေးပြီးသား။ Christ is the answer. ယေရှုခရစ်တော်ကြီးကျွန်တော်တို့ရဲ့အဖြစ်ဖြစ်တယ်တဲ့။ဖ
ဖျားသခင်မိတာမိတယ်ဖိလိပ္ပုကိုစုံစမ်းခြင်းပို့တာမိတာဟောဖိလိပ္ပုကနှံ့သွားတယ်ခါကျရင်ကျွန်တော်တို့နှံ့သွားတယ်เนาะဖျားသခင်ရဲ့စုံစမ်းခြင်းတွေ့စမ်းသပ်ခြင်းခံရတဲ့ခါမှာဘာနှံ့သွားလဲတလားဖိလိပ္ပုကဤသူတို့ဒီမောင်တဖဲစီဝေငှအောင်ဆင့်အောင်ဒီနာဤအပြားနှစ်ရာအဖို့ထိုက်တော်မှုမလောက်ပါဟုရှောက်တယ်လူရဲ့သင်္ချာနဲ့တွေ့ရမြအောင်ချက်တဲ့ညီကောင်မမများလူနီးလူဟန်လူပေတန်နဲ
อาคาเดียมาพ่ายินเสียมาพี่ฮู้แหละฮะบะเน่ลงนะคริสต์ออชื่อยินเสียผิดเดเยชูชื่อยินเสียผิดเดเยชูจังตาชั้นตาล่ะเปียจังมาเยชูจังตาจังตาชิ้นสู่ล่ะเยชูจังตาวันญาตาเยชูจังตาโลญาตาอาเมนดูเรียไดนาบะเน่ไดนาซอกิญญายีชิ้นนี่ไดนาเมนบาบวยอ่ะดูเอ็นดิฟเมนบาบวย PhD ถ้าพี่เอชดีอ่ะพี่เอชดีมาเนี่ยยงจิตุมะหุบ่ยาดาเวยาบีมิล่ะพี่เอชดีเฮ้อะตุยงจิตุมะหุบ่พี่เอชอ่ะเพรสอินเดลี่ลีนี่ไดชีมาเนี่ยด้วยอัตตะยงจิตุเนี่ยอัตตะพี่เอชเนี่ยปี่เนี่ยอินแบร็คเก็ตพี่เอชเนี่ยแท้ละยงจิตุเนี่ยแท้ละหาบ่าจังมีพี่เอชดีเนี่ยไดชีมาตัวอัตตะเสียเอฟรีเดย์ไอพรีเซนท์ พระสิ่งเดียวนี่ได้โอ้พระเจ้าเป็นเยซูติดมาอีกนะจันทร์งงเงี้ยเจ้าสุดชิมันได้เป็นปุ๊บเนี่ยงงเงี้ยจันทร์งงเงี้ยรู้ว่าส่วนที่เซนิตาสังหารเนี่ยตาเราจันทร์เราเงี้ยตัวเราโซ่ละคลีบวานมาดิข้างกอลีลองเลยก็ตั้งสี่ปีจนทับีเบียนี่ข้างกอลีเอาไว้ยัดเจียละดิตีเป็นเลยก็จะเข้าวาระงี้ผมมาตีเป็นเจียละเนาะ ไอ้ที่จะจิสุจิมันได้พี่อาจจะจิสุจิมันได้ฮาเลลูยาอาเมนเฮ้ยพี่อาจจะพี่ไม่ได้บ่ป้าตัวตัวนี้อะไรสิโรทาวเวทตัวตัวนี้อะไรตัวทาวเวทอันนู้นเว้ยจิสุโรจิมันได้ปุ๊บกูทาวเวทดีนี้ตัวตัวตัวมาหกจิสุโรจิมันได้ตัวตัวคิดได้ด้วยกอลียาดิวตัวเข้าเข้าอีจิมันตัวพี่ตัวนายด้วยส่งยาเลยข้าไม่เป็นเลยฮาทายังฮาด้วยคุยยี่เบรด this is my privilege because he is too big for me พี่มาลุยยี่หรือพี่มาลุยส่วนคำว่าพัดเลยเราไปได้กูเลยฮาเลลูยาพี่อาจจะเห็นเจสุโรชิมาไปอาเมนพี่ไล่ดาตุพี่ตัวพี่ไล่ตุมาตุล้อมาเมลูกาเจสุโรชิมามีพี่ผู้เป็นลูกาพี่อาจจะเห็นเสบีโลลิเมฉันนอนรักใครจะเห็นเจสุโรชิมามีพี่เยราพี่เชิดน้ำมาไล่เยราพี่เจสุโรชิมาบีลาเวียพี่เด็กคำว่าตุลาฮ์ลุยเลยกันนี่เกลงเลยทักว่าในกางเกงน้ำมังกรอยู่ตัวนี้ มันมีอาวุธนะแต่ทุกคนมันมีมุกบางอย่างนะมันมุกบางอย่างนะมันเชนี่ตัวละตัวเชนี่สาวเราเตะยาเราเนี่ยเชนี่ยูยูตัวไล่ชีเรื่องนั้นไล่เชนี่เรื่องตัวอ้าฮ่าฮ่าฮ่าแต่ถ้าเชนี่พี่รู้มั้ยเตะบีรุ่นนี้เนี่ยเตะบีเป็นยังไงไปเลยขอเรียนนะพูดเตะบีรุ่นนี้เลยว่าเกิดต้องสาวไปตัวนั้นเออไทยเนี่ยพี่ละพี่อาจจะเห็นตอนไหนเนี่ยพี่อาจจะเห็นอาจารย์สีดอกมาชีเรื่องตัวนี้นี่ได้ชีมันนี่บุรุษเลย แต่มองงานเราเนี่ยงานนักการศึกษาคลีเบชิบาร์เรฟเล็บุตรโรเลโซอินมาเลยกูรอดีดูเรื่อยๆบทดีนายนับยาบุเวเลมาลาหูเวบุเลเนียมาชิวโตอีเดมาตาวิบมาแค่ตะเกียบมาจังมีเลยสงสารบุญยามมีเลยมีมาปุ่นเนี่ยเลยเบอหมู่กุมยาโซอินยิ้มมีชีเนี่ยแค่ตะเกียบทำไปเยอะเลยเนาะเบอหมู่กุมยาโซอินยิ้มมีชีเนี่ยจ้ะบาหูมาโซอินเนี่ยจ้ะ อย่าไหนเจสุโรชิมันจินนี่ตัวเต็นโตตาวบังโลโซยาโกพี่อาจจะเห็นอ่ะจ้าเช่าจ้ารอดาเว we need to ask God พาโลจะพี่อาจจะเห็นนะเวจันโรเอ็มมิชิราลีสันนี่กับปากกาลาปานุตุยตัวนายว่าเชื่อเราหมดสันนี่กาลาปานุเอ็มมิชิราพี่อาจจะเห็นดีลาโกเอ็มกี้บ้างน่ากลัวเราหนักหลาจังเลยพี่อาจจะเห็นดีลาโกเอ็มกี้บ้างแม่บ้านเราไม่เหนื่อยมีอะไรสิเลยแต่เนี่ยพี่จะเนี่ยสันนี่จะเอาอะไร มันพี่อาไม่พี่เสียดีลากงตัววิ่งว่าจีเลยมันเนี่ยพี่เวียนเนี่ยดีกันเนี่ยเอ็มพีว่าพี่อาจจะเก่งดีกันเนี่ยเอ็มพีว่าเสียงพี่เราเลยสุดท้ายมีเลยไอ้เชี่ยมากาดซีมีอะไรใหญ่จะนอนยันนั่งเหนียวเลยยันนั่งสั่งงานเนี่ยลุงไม่ไปไม่ดูยาวบ้างนะยังพี่อาจจะเก่งปีเลยพี่อาจจะเก่งมาเต็มมาเต็มเนี่ยครับพี่อาจจะเก่งมาอาจารย์สี่สิบเอ็ด he is got a plan and purpose for me พี่อาจจะเก่งอาจารย์สี่เราเนี่ยอยู่ยังไงจะนอนแบบพี่สมบูรณ์ปีเดียว นั่นเท่าไหร่ตอนกูเนี่ยมาจะนอนดีกอริยาในงานลายาเนี่ยพี่อาจจะเก่งอาจารย์สี่ดอกจัง
ซีเวจีนักพูดได้อะไรจังเนาะปฐมตะคุดได้บีดุเดะตะคุอ่ะเสยแยกช้าเลยจ้าเลยมาปะตุมาบะตุอ่ะละขันทําเมจังเนาะเสยแปลหมดไปสิแล้วแต่เมเจซุรอเปียจังเอาไอ้เฉยมายาดุสิได้เฉยนี้เอมิเซฟเจเนอรัลเซคเตทรีนี่เออแล้วยังกูไม่มาสิโคเรียเสียละบ่าจังเราสิโลจังเราสิไล่ลาไปเลยจังเราก็เสยแยกลงลงปิสุเลยนอกตะนี่ซีเวจ้ะละดูเปลี่ยนตัวเลยจ้ะซีเวจ้ะละเปียเลย From the third world country, Manchide, Duri, Jeno Jansa Jango, Beijing, Dima Imi, Separe. Here the Kenna Jeno Dinama Bogan, Sam Yumila Dinama, Shiji Manchina. A chance if you are not, Jeno Dolo Dalamo, Najam, Najamo, Ye Shu Jamba, David, Ye Shu Jam, Jeno Pelagan, Jordan VC, Dinia Yima, Jeno Dalim Yumila. ဒီနေရာမှာရက်ပြီးဖျားရဲ့ဘုံထင်ရှားစေဖို့တကယ်တော့ဒီမှာရှိတဲ့လူတွေပြောတယ်ဆိုတာမှန်သွားတယ်ကျွန်တော်လည်းသားမျိုးမင်းကပို့တော်တယ်ဆိုတာယုံလက်ခံတယ်ကျွန်တော်သားသမီးတို့ဒီသမာတရားမှာကျင့်လေဒီကိုတွေ့ရတဲ့အခါမှာအလုံးဝမ်းမြောက်ခြင်းရှိတယ်ဆိုတာကျွန်တော်ပြကျွန်တော်သားကျန်းစာတင်တဲ့အခါမှာကျွန်တော်ကျင့်တဲ့တူလောက်ငါမတင်တတ်ပါလားလို့ကျွန်တော်ထင်တယ်တကယ်မတင်တတ်ပါဘူးကျွန်တော်
ဖြစ်အောင်လုပ်ပြီးနိုင်တဲ့ဘုရားဖြစ်တယ်အဲ့ဒီနှစ်မှာအင်္ဂလိပ်လိုပဲသင်တယ်ဟာသင်ပြရကျေးဇူးအဲ့ကြောင့်ဒီမှာဖျားသခင်အကြံစီတော်အောက်မှာရှိတယ်ဆိုတာအကျိုးနည်းတယ်ဆိုတာမရှိဘူးလေအကျိုးကြီးတာပဲရှိတယ်ဟာလေလုယာဒါကြောင့်သင်တို့မျော်လင့်ခြင်းမျော်လင့်သောအကျိုးကိုရမည်အကြောင်းအကျိုးအကြောင်းဟောဒီခါလေးကြည့်ရင်ကျွန်တော်တို့ဘာကိုမျော်လင့်နေလဲဆိုတာစဉ်းစားမှုလိုပါတယ်
Tabaga tu sani de ganya ikani ma. Tu tingmon de ojole. Maui. Chiama la buca colem dile. Maui. Amma chu. Ta khu mia la la ma di. Tua chi bi la. Ngaro ma chau cha le maui. เมนเนี่ยมันเสียงเนี่ยเดี๋ยวนี้ตะเคมนเนี่ยมันยินไหนหมดมันเลยมาวนเนาะมาวนเนาะเอ๊ะทําไมเนี่ยซะตอนนี้ออกเสียงเยอะบ่มีอยู่บ่มามีอยู่อ้าวนับตะนี่ยောက်ลาเปียนแล้วมันมาวนอยู่อ้าวมาชึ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 จ้าเปียนพี่ตะโคเนี่ยยောက်ดิตาพอจีบ่มามีอยู่ตะนี่ไปตะละพี่บ่เลยตะละพี่แล้วมันมาวนอยู่ดันี่ไหนซิ้นเนี่ยเนาะมาวนเนี่ยมาวนเนี่ยซิ้นเนี่ยล่ะไม่มาใส่กล้องมาเลยจ้าว่าสิเราล่ะตะละพี่กันนี่มาตะ ตะละพี่แล้วพี่ว่าเส้นเส้นอ๋อตะเกตะคู้เนี่ยแค่ปิ้นดูบาดีแล้วตะคู้บัวกันนี่เหมี่ยวกว่าผิดตัวตะนั้นไม่ทุบจริงเลยชื่อเหมี่ยวกงไปซะอ้าตูมาปะสันนี่ไปได้แล้วบ่ตะคู้ก็อป้าวะกันนี่ถั่วคันนี่มาเปียวเสียก็มาวินขณะนี่บ่มาวินก็ไม่เสร็จไปจริงเลยเดี๋ยวสิไปถ้ามันเหมี่ยวอ่ะนี่บ่ มามีก็เหมี่ยวเล่นน่ะตะลาหลอกสิพี่อะน่ะง่าไม่มาเลยตัวเหมี่ยวเล่นเนี่ยดิตะโกเหมี่ยวยောက်มาดิตะโกเหมี่ยวยောက်มาเอ้าเหมี่ยวเล่นนี่อจุเปียดิเกลอเหมี่ยวเล่นนี่อจุถ้าอย่างงาดิกะนี่มะเนตวายอกเว้ยงาเปตนาเนี่ยด้้วยเนี่ยไม่ติดเปตนาด้้วยกูด้้วยเจนเอาคริสต์มาสอฉิงกาละมาเจนเอาเปียเสียตะบ้าเดียวเนี่ยเสียอะเดเสร็จมาตุยตูโยกาชีตะลา ကျွန်တော်အဲ့လိုမိနေတယ်တလားမိနေခါမှာကျွန်တော်လဲဟိုရိုးရိုးသားသားပြပါဆရာဝန်ဆရာမတွေတိုင်းတော့ရှိတယ်လို့ပြောတာပဲလို့အောက်ကလေးကတည်းကလည်းဆရာပေါ်တွေးကတည်းကရှစ်ဆယ်ပဲရှိပါတယ်လို့ဟုတ်လားဒါဆိုရှိတာပေါ့ဟုတ်တယ်လေဆရာဝန်ကတော့အဲ့လိုပဲပြောတယ်လို့ကျွန်တော်ဒါပေမဲ့ဖရာသခင်ကတော့အဲ့လိုမပြောဘူးလို့ကျွန်တော်ငါ့ရဲ့တန်ချက်တော်အာလုံးတင့်အနာရောဂါရှိမဲ့ပျောက်ကင်းစေပြီလို့
ကျွန်တော်ဘာပဲဖះစကားပဲနားထောင်တယ်လို့ကျွန်တော်မှတွေးတူရောကမရှိဘူး
ဘုရားသခင်ကလေမရှိဘူးဆိုတာမင်းယုံရင်နဲ့ဝက်သားမစားပါနဲ့အပါမစားနဲ့အစီပဲစားပါဆရာကြီးညာဆိုင်ဝက်သားတော့မစားတော့အစီပဲစားလိမ့်မယ်မင်းဘာမျောလင်းထားလဲသလားဘုရားသခင်ပေးပြောက်ပြီးဆိုတာမျောလင်းထားတဲ့အတွက်ဘာမှမဖြစ်ဘူးဆိုတာကျွန်တော်ယုံထားတယ်ဘယ်သားစားတယ်ဘာမှမဖြစ်ဘူးကျွန်တော်ကျွန်တော်မေးဆွေဆရာကြီးကတော့နည်းနည်းလေးတော့မစားဆိုင်ငါကောင်းမှုမှာပဲဆိုကောင်းကုန်မှုတယ်သူအဲ့
ဖြစ်တယ်ကျွန်တော်တို့ဒီနေရာမှာရောက်နေခြင်းဒီပင်လေဘုရားသခင်အလိုတော်ကြောင့်သာဖြစ်တယ်ဒါကြောင့်ကျမ်းစာပြောလို့ငါသည်သင်တို့ကိုအကျိုးနှင်းစေခြင်းငါချမ်းစီသောအကျံမဟုတ်ဖဲသင်တို့သည်မျော်လင့်သောအကျိုးကိုရမည်ကြောင့်ဘာကိုမျော်လင့်နေကြသလဲဒီကနေ့ကျွန်တော်တို့နောကကြီးဟာခိတ္တခဏယာယီတဲပါသမန်တော်ဣရှင်ပေါ်လို့ကြွေးကြော်လို့ပဲယာယီတဲဖြစ်သောဤမြေကြီးအင်ဟာပြည့်ရင်နေဆာသာဝရတည်သောဖရာသခင်တိဆောက်တဲ့အိမ်ရှိကြောင်းကိုငါတို့သိတယ် We know that there is a heavenly home သိတယ်ဒီယာယီတဲကခဏလေးပြတ်သွားမှာဘာလို့မျောလင့်နေရလဲကျွန်တော်ဒီလောကကထွက်ခွာသွားတဲ့ခါမှာတက်မလွန်မှာစိတ်ချမှုရှိနေပြီဆိုတာယုံကြည်မျောလင့်ခြင်းနဲ့သက်ရှင်တာယုံကြည်ခြင်းသည်မျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်တယ်မျော်လင့်သောအရာကိုမျက်မှောက်ပြုခြင်းဖြစ်တာမမြင်မတွေ့ရသေးတဲ့အရာမသိမှတ်တဲ့အရာဆွေးနွေးခြင်းဖြစ်တယ်ယုံကြည်ခြင်းမရှိရင်ဖျားသခင်စိတ်တော်နဲ့မတွေ့နိုင်ဒီကနေ့ကျွန်တော်တို့အသက်တာမှာပညာရှိဖို့လိုပါတယ်အဓိကမကြဘူးဩစာပေါ်များဖို့လိုပါလေအဓိကမကြဘူးရုပ်ရည်ချောမောဖို့လိုပါလေအဓိကမကြဘူးဒီကနေ့အဓိကကြတာယုံကြည်ခြင်းရှိဖို့ဖြစ်ပါလေယုံကြည်ခြင်းမရှိရင်ဘုရားသခင်စိတ်တော်နှင်မတွေ့နိုင်အကြောင်းကဘုရားသခင်ထံတော်သို့ချဉ်းကပ်တော်သူသည်ကိုရောရှိတော်မူသည်ကို၎င်းအကျိုးပေးတော်မူသည်ကို၎င်းယုံကြည်ရမယ်ဘုရားသခင်ဘတော်မှာပြင်ထားဘူးဖျားသခင်ဘယ်တော့မှပြင်မထားဖျားသခင်မှာအကြံစီရှိပြီလားမောရှေကလွန်သွားပြီဗျယောရှုလက်ထက်ရောက်လာတယ်နှုံရသားယောရှုမောရှေနောက်မှာသူကတပည့်ခံပြီးလိုက်နေတော့အတော်အဆင်ပြေတယ်ဗျဒါပေမဲ့သူဆရာဖြစ်ဖို့ခေါင်းဆောင်ဖြစ်ဖို့ကြာနေနေဆိုရင်တော့လေသူဒါပေမဲ့ဖျားသခင်ကပြောတယ်မောရှေနဲ့အတူငါရှိတကယ်တော့သင်နဲ့အတူငါရှိတယ်ဒီကနေ့ဖျားသခင်တတိပေးလို့ပဲဖျားသခင်ဒီမောရှိနဲ့အတူရှိလို့ယောရှိနဲ့ယောရှုနဲ့အတူရှိလို့သင်တို့နဲ့အတူရှိမယ်ဆိုတာယုံကြည်ထားဖို့လိုတယ်။ဖျားသခင်ဒီသင်တို့နဲ့အတူရှိတော်မူရင်အပေသူဒီငါတို့တစ်ဖက်၌နေနိုင်မည်နီ who can be against us if god be with us ဖျားသခင်ကျွန်တော်နဲ့အတူရှိရင်ဘယ်သူမှတိုက်ခိုက်လို့ရမှာလဲ။စာရမဏေကတော့လာလာပြီးချင်းချောက်တယ်နော်ကျွန်တော်တို့ကိုချင်းချောက်လို့ရတယ်မချင်းချောက်နိုင်ဘူးချင်းချောက်တယ်သင်တို့ဒီတမာသတိရှိလေမအိပ်ဖဲစောင့်နေကြတော့စာရမဏတိဟုသောခြင်းတဲ့ကြီးဟာဟောက်သောခြင်းတဲ့ကဲ့သို့မာနတိဟုသောခြင်းတဲ့ဟာဘယ်လိုလာလဲဟောက်သောခြင်းတဲ့ကဲ့သို့သင်တို့ကအဘယ်သူကိုမျိုးရမည်နည်းဟုလက်လေ၍ရှာဖွေတယ်တဲ့ခြင်းတဲ့အစ်မဟုတ်ဘူးဟောက်သောခြင်းတဲ့ကဲ့သို့ as if as a lion youtube မှာကျွန်တော်ကြည့်တော့စာတန်းလေးတစ်ခုပေါ်လာတယ်ဆရာတယောက်သင်းဆုံနေတာ mca ဖျားကြောင်းမှာဆရာဦးညွန့်နာကဲ့သို့တချင်းစုံနေသည်အမေဦးညွန့်နာလာဖြစ်မှာဟုတ်သိကြတယ်နော်ဆရာဦးညွန့်နာကဲ့သို့တော့တချင်းစုံနိုင်မယ်အတန်လဲတူနိုင်တယ်ဒါပေမဲ့ဆရာဦးညွန့်နာမဘယ်တော့မှမဖြစ်ဘူး DNA ဆက်စပြောင်းမှမဖြစ်ဘူးကဲ့သို့တော့ရတယ်အတုပဲဖြစ်မှာပေါ့ဟောက်သောချင်သိကဲ့သို့ကျွန်တော်တို့ကိုလှဲ့လဲရှာဖွေပေမဲ့ချင်းချောက်ယုံမဲ့ရတယ်ဟမ်ချစ်တဲ့ညီကောင်မမများကျွန်တော်တို့ကဖျားသခင်ကိုယုံကြည်သူတွေဖြစ်နေဖို့လိုတာအကျိုးပေးတော်မူသည်ကိုယုံကြည်ရမယ်ယုံကြည်ခြင်းမရှိရင်ဖျားသခင်စိတ်တော်နဲ့မတွေ့နိုင်သင်သည်ယုံကြည်နိုင်သလားလို့ပဲမိပါတယ်ဒါကြောင့်ချစ်တဲ့ညီကိုမမများဖျားသခင်ကလေကျွန်တော်တို့ဘတော်မှပြစ်မထားဘူးဖျားသခင်ကျွန်တော်တို့အမြဲတမ်းကောင်းချီးပေးတယ်ဖျားသခင်အသင်တို့ကိုမဆခြင်းနဲ့ဖျားဖြစ်တယ်ဒီကနေ့ရဝေးကနေရောက်လာတယ်ကျွန်တော်ကြည့်တဲ့တော်တော်လေးလေးခံစားရပါတယ်ကျွန်တော်ကလာတော့ကျွန်တော်ဇနီးတဲ့နဲ့သူလာတယ်လေသူတို့တွေကတော့ဇနီးတဲ့ရန်ကုန်မှာထားပြီးတော့ဒီမှာရှာနေရတယ်ဗျဒါပေမဲ့ကျွန်တော်တို့ဘုရားသခင်က
Seek ye first the kingdom of God and his righteousness, and all these things shall be added unto you. Papa, send me money. Papa, send me money. You know, baby, me and my young lady, my middle. You know, sick of my dear, a pity. Hansana. Beijing, Beijing, be a camalady. Nearly move. Bobby to town at the Beijing. And me by it, me dab it. You know, a page, really. ကောင်းကင်ဘုံမှာရှိတဲ့ဖေကလည်းငါ့ကိုခေါ်လို့ငါထူးမေကြီးတော့ရာသင်တို့မသိနိုင်အောင်နဲ့နေတော့ရာကိုငါပြမေတဲ့တဲ့လင်းတောင်းနဲ့ဖျားသခင်ကိုတောင်းရင်ဘုရားမှာပေါ်တဲ့တဲ့လင်းတောင်းနဲ့ဖျားသခင်ကလည်းကျွန်တော်တို့ကိုပြင်အရှံပေးပေးတယ်ဖျားတယ်သောသောမုံ၅လုံးနဲ့၅နှစ်တောင်ရတဲ့ခါမှာဖျားသခင်အကြံစီရှိပြီးသားလေသူ့အကြံစီကအစရှေးမစွာတဲ့ကတတ်မှာပြီးသား မောင်ငါးလုံးနဲ့ငါးနှစ်ကောင်ကိုကောင်းကင်တို့မျောချိလက်ဂျေဇုတို့ချီးမွမ်းပြီးဖဲ့လိုက်တဲ့အခါမှာနော်ဖဲ့လို့ကိုမကုန်နိုင်ဘူးဖြစ်နေငါးကလည်းဖဲ့လို့ကိုမကုန်နိုင်ဘူးဒီခွက်ကလေးတွေကလေတော်တော်ထွက်တယ်ပြောတော့လားစမ်းရည်သွင်းလို့ပဲပြီးတဲ့အခါမှာအဲ့အကြံကျွင်းနေလိုက်ပြီးစုသိမ်းဟေးအလကားတော့မဖြစ်စေနဲ့ဆိုပြီးလိုက်ပြီးစုသိမ်းလိုက်တဲ့အခါမှာပြောရ လူအတ္တလေးတဲ့ပူပေးနေတဲ့ဖျားကြာ။ဒါကျေးဇူးတော်ခွဲပါလား။ရှံနေရှိတယ်။ကျွန်တော်ဆရာသမားဟောနေတာကြားမှာမှာအလျံအပေအရှံအပေဒီကနေ့ကျွန်တော်တို့ဖျားသခင်အကြံစီကကျွန်တော်တို့ကတိကတ္တကလေးပေးမယ်ဖျားမဟုတ်ဘူး။အကျွေးလေးကြည့်ဖို့လို့ပဲဖျားသခင်ပေးပါလို့ဆုတောင်းညုံနေမဟုတ်ဘူး။အကျွေးကြည်ုံနေမကကျွယ်ဝခြင်းတတ္တာပေးဖို့ဖြစ်တယ်ဖျားသခင်။ဖျားသခင်မှာဒီအရှံအပေရှိတာ။ ငါ့ဖျားသခင်ဒီဘုံအနုဘောနိုင်စံပယ်တော်မူသောစီတိုင်းရှိတိုင်းတင်တို့အလိုရှိမြတ်ကိုယေရှုခရစ်အဖြစ်ပြည့်စုံစေမယ်ဆိုတဲ့တတိတော်ဟာကျွန်တော်အတွက်ကြီးပဲမဟုတ်ပါဘူး။မရှိသားသေးသူမြေ။ဖျားသခင်ကားပေးပါမတော်ကအစ်စ်ပေးပါ။မင်းမှာပတ်စံမလို့ရှိလေ။မမေးဘူးပြဟာလေလုယာ။မင်းရဲ့ပြဿနာတက်တယ်။မင်းဗန်ထဲမှာဘောပတ်စံမလို့ရှိလေ။မမေးပြန်ဘူးလားလေ။ပေးတယ်တတိတိုင်းပြန်တယ်။ပေးတယ
ตั้งแต่นามีดาเรื่องนี้ก็ได้มาเช่นยิ่งกว่ามันมาเนี่ยเต็มโตด้วยพยาธิเกณฑ์อาจารย์สิทธิอารมณ์มาจีมาเดือดร้อนยงจิตาเวรุระเชื่อชอบพ่อบอกดีมันเส้นสั้นเนี่ยหาตัวรู้อะไรก็ต้องทำเองงาบ้านเราไม่ต้องทำเลยหมอบุพยาธิเกณฑ์ไปเช่นไหนไปพยาธิเกณฑ์มาตั้งในเนี่ยบ้านเราไม่ชีบุเฮ้ยอาจารย์สาระสุระยืนมีนักการเรียนใครเด็กเงี้ยเลี้ยงเงี้ยงามาจีน ถ้าเราใจนกบัตรดีงาสีดุยาวลายไม่โดนมึงกัดเต้ก็มีวันเดียวในงามาพังเสียมีงาดีบีมาฟ้ามีกับเป็นงาเต้หัวงาตั้งเสียนสีวีลูมยมยมดูพอพร้อมเพื่ออะไรข้ามท้าบิวไม่โดนมึงมาฟ้ามีก็เลยก็ถ้าเกิดเต้นดูเลยไอ้ใจเบี้ยวเลยทีนี้ไอ้ดีก็ดีดอกยงชีบีอัตเสียนมันเนี่ยทำมาเต้นว่าตั้งใจยิ่งพยายาม ข้าพเจ้าก็เอาลูกของเราพเจ้าก็มาพิจารณาพิจารณาเราไปไหนเนี่ยพี่อะมาดั้งในนาวพเจ้าก็ดั้งในเนี่ยพี่อะที่กันนี่ชิดเดียวกับมันมั้ยฉันรู้อาเซียนเนี่ยพเจ้าก็เลี้ยงเอาที่มาชิด
ဖျားသခင်ကောင်းကြီးအဖေမှာနှစ်တိုင်းနှစ်တိုင်းကျွန်တော်မိုးရာသီသမာကျန်းစာတင်တာကြောင့်ဖွင့်နေတာကျောင်းသားရောက်60ရှိတယ်သုံးလကျွေးမွေးဖို့စရိတ်ဘယ်သူမှဂရုမခံဘူးကျွန်တော်အဲဖျားသခင်ဂရုပေးတယ်ဖျားသခင်နိုင်ငံတော်နဲ့ဖြောင်းမှချင်းတရားကိုရှင်းစွာရှာလို့တော့ရနာထိုက်ပြီးပြီးမယ်ဒါကြောင့်ဒီကနေ့ဖျားသခင်ကနေရှင်ရှားနာဂရုကျန်းခိုင်း၄၂ငယ်9နဲ့10မှာ ငါဟောရဖျားသည်တင့်ကိုတရားသဖြင့်ခေါ်သည်ဖြစ်လက်ဆွဲလက်ထောက်မှမီကျွန်တော်ကကိုယ်တိုင်လာကျင်လို့လာတာမဟုတ်ဘူးဆိုတော့ပြောပြပြီနော်ဖျားသခင်ရွေးကောက်လို့ရောက်လာတာဖျားသခင်ရွေးချယ်လို့ကျွန်တော်ရောက်လာတာအဲဒီရှင်ဟောခိုင်းဆန်9ငယ်16ကရှင်းနေတာတင်တို့ဒီငါ့ကိုရွေးကောက်ကြပြီမဟုတ်ငါဒီတင်တို့ကိုရွေးကောက်တဲ့ဖြင့်တင်တို့ဒီ ထိုင်၍လက်ပိုက်ပြီးနေကြတော့လို့မပြောဘူးဗျာငါဒီတင်တို့ကိုရွေးကောက်တဲ့ဖြင့်တင်တို့ဒီသွားရွေးယုံကြည်သူသက်တာထိုင်နေလို့မြောက်သွားရမှာဟုတ်ကဲ့ပါကိုရောကျွန်တော်သွားမယ်ဘေးနိုင်ငံသွားရမှာလေကိုရောလို့တော့မမေးနဲ့လေဘယ်သွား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 ဘူးသွားမှာဘယ်ကြောင်ကြောင်ကြသွားသွားသွားမှာဖျားသခင်အကြံစီတော်ဖြစ်နေကျွန်တော်အေဝံဂေလိခရစ်တော်ဗဒဗဒာကြီးပါဆိုမြောင်းမြတ်မှာရှိတယ်ဗျာ ဒီကနေတော့မော်တော်ကားလေးတဇီစီနဲ့သွားတယ်ခွဲတော့ဘုန်းကြီးကမှတိုက်ရထားတယ်ခါရထားပြီးလေးလေးစီတာနှစ်နာရီကြာတယ်နေနဲ့လေသုံးစီးလောက်နဲ့သွားတယ်ဟိုရောက်တော့ဘာမှမတည်ဘူးတဲတဲတဲပဲတွေ့တယ်ကွင်းပြင်မှာဟွန်းဖျားသခင်မတို့လေအေးမုန်ဂရိခီးတော်တဲတဲတဲပဲတွေ့ပါလားအဲ့ဒီတဲမှာသွားတဲရတယ်ဖောင်နေကြီးပဲဖျားကလည်းဖျားချမ်းအဲ့မှာအိတ်ဆိုရဟာလေလူရကျေးဇူးတော်ကြီးမနဲ့ PhD ဘွားရထားတာဟုတ် သမီးကြွေးတော့လည်းငါပြည့်ရင်လည်းကြွေးရပြကျွန်တော်ကငါပြည့်ရင်မစားတတ်တော့မှာဘာလို့ဝင်ကောင်းမလဲငါပြည့်ရင်မစားတတ်တော့လည်းခက်တယ်လေကျေးဇူးတော်ရှင်မှမစားဖို့တော့ခက်နေတာဘေးမှကြည့်တော့ရခိုင်ကပြောသေးတယ်တွဲတွဲနေအဲ့ငါပြောလေးချာငါပြောသေးနေသမီးနဲ့စားပိုက်တယ်ဟာလေလုယာအားပြီးတော့ကိုယ့်အကိုစင်စားပါလားညံ့နေကြတော့ဗျာအာအိုးဘုကောင်လားဖျားသခင်အလိုတော်ရှိတဲ့အကြံစီတော်အမှဖြစ်တော်ကြောင့်လူတွေလွတ
ဒီကြည်တော်ဒီကိုတည်မြဲကြောင်းနေတဲ့ကျွန်တော်တည်ကြည်တဲ့အတီးတည်နေဖို့လိုတယ်။ဒီကနေ့ပါဝန်ကျင်ကနေကျွန်တော်ကိုတွေ့ရင်လေယေရှုကိုတွေ့နေဖို့လိုတယ်ဗျ။ယေရှုခရစ်တော်ကိုကျွန်တော်တို့တွေ့နေလို့ဖို့လိုတာ။တမန်တော်ရှင်ပေါ်တွေ့အသက်တာမှာကြည့်ရင်လေသခင်ယေရှုကိုတွေ့ရဖို့သူကအသက်ရှင်နေတယ်။ငါဒီခရစ်တော်နီးတူချစ်တကယ်ဆိုသင်တို့ဒီငါနီးတူချင်းကြလို့ယုံကြည်သူရဲ့အသက်တာက
ကျွန်တော်အသက်တာမှာဘုရားသခင်အကြံစီတော်အောက်မှာရှိတယ်ဆိုတာယုံရင်လေကျွန်တော်အသက်တာကောင်းစားခြင်းဖြစ်ရတယ်။ဒါပေမဲ့ယုံနာအောက်နောက်နဲ့မောင်နှလုံးသားနဲ့ယုံကြည်လက်ခံထားဖို့လိုတယ်။ဒါကြောင့်ကျွန်တော်အသက်တာမှာကောလောသဲဝါစာခိုင်းတဲ့26ခေါနဲ့ကိုကြည့်တဲ့အခါကျတော့ကျွန်တော်အသက်တာကဘုရားသခင်ရဲ့မျက်မှောက်တော်ဒီမှာဘုရားသခင်အကြံစီတော်အောက်မှာရှိတယ်လို့ယုံကြည်လို့ခရစ်တော်ထဲမှာရှိတ
ตบามิโอตาโดเตอินเนเนโดยานิสัยโดมหาสีสิงกาอเปญญะลอกจีติโกตันชินตุโรติตี้เสจิงหงาพะยาทะคินอโลชิโดมุยโทสีสิงกาพงอตรีโกหม่อลินจิจองติโดเต็นโดอะเทไนตีโดมุโดคริตโดบีทีมหาสีสิงชินนี่ดิยังโกเมมาโดทียาวินดิอะมหาสีสิงชินนี่โกยวยเฉบวยจิ้นปะโบอนอนีนี่ดิผิดปะยิอะเมียนซองลาบีทีโทจาบา ကျွန်တော်မတော်ကားကြပြီဆိုရင်ထီထိုးထီထီရောက်နေတွေ့လားဆရာကြီးထီထိုးဆရာကြီးကားနာမနဲ့တို့ကျွန်တော်ခံဘယ်ကားနာမှမဆိုရှိတယ်တို့ဒီမှာနားပြမိလားမင်းကားနာမနဲ့မထိုးငါတို့တက်တက်လုံးထီမထိုးဘူးထီထိုးဆရာမမတို့လားကျွန်တော်မဟာစည်းစိမ်ရှင်နေလေကောင်းငင်နေကြီးကဘာကြီးကိုဖန်ဆင်းပိုင်တတော်တော့အမြင့်ဆုံးသောဖခင်ကြီးကွယ်ကာယာဌာနတော်၌နေတော်သူတွေလေ အနန္တတကောရှင်အရေးမှာခေါ်လုံနေတဲ့သူတွေကကျွန်တော်တို့မဟာစည်းစိမ်ကျွန်တော်မျက်နာလေးတွေညှိုးငယ်စွာမထားနဲ့ပြောမှုရှင်ပြီတထဲလေအကျွမ်းချမ်းသာတဲ့လူဘယ်နိုင်ငံသားပဲဖြစ်နေပါလေစေကျွန်တော်မဟာစည်းစိမ်ရှင်နဲ့ဘာကြောင့်လဲခရစ်တော်အထဲမှာရှိတော်ကြောင်းနဲ့ခရစ်တော်အထဲမှာရှိနေတော်ကြောင့်ကျွန်တော်မဟာစည်းစိမ်ရှင်နေဖြစ်တယ်ယောမရှစ်တဆယ်မှာလည်းပြောတယ်နော်ခရစ်တော်သည်သင်တို့အထ
ဆိုလိုတာကခရစ်တော်ဒီတင်တို့ထဲနိုင်ရှိတော်မူလေနဲ့ဇာတိသဘောကတော့အပြည့်အကြောင်းအဖွေဖြစ်တော်နေတယ်ဝိညာဉ်မူကဖြောင့်မှချင်းတရားကြောင့်အသက်ရှင်လေးရှိတယ်ခရစ်တော်ထဲမှာရှိတယ်လို့အမြဲတမ်းကျွမ်းနေတယ်ဒါမှကျင့်တတ်တယ်ဆိုတော့ဆရာလူနေတယ်ပဲနေနေကျွန်တော်ဖျားကြောင့်သူတဲ့တော်နေတယ်တော်တော်များလားပြည့်နေပြီကျွန်တော်ကြည့်တာပြည့်နေပြီသူတဲ့ပေါ်ပြည့်ခြင်းအခန့်တော့တွေ့ခဲ့ကြ
อ่ะเดี๋ยวพี่อภิเนี่ยอาชาไปเว้ยดิกระดิมาเจซุรอ้าวคริสต์ตอที่ตื่นโดอแท้ไหนชื่อเนลินตื่นโดที่มหาศีลจริงกูขันษาเนี่ยได้ตัวผิดตัวจังอาเงินจริงไม่ใช่เนี่ยสิทธิ์จักจริงไม่ใช่เนี่ยตื่นโดแท้มาคริสต์ตอชื่อเดถ้าแกตื่นจริงไม่ใช่มึงแกตื่นเนี่ยคริสต์ตอที่ตื่นโดแท้ไหนชื่อดอกมึงดิเนี่ยลูมีดิกาคริสต์ตอลูมีดิกาเนาะ คริสต์ตอไนชีเนี่ยอะเทพเปลี่ยนตัวตะตวาขึ้นแต่ห้องตัวอย่ารู้อะเทพขึ้นตัวอะล่ะแกตื่นยิ้มมั้ยคริสต์ตอไนชีเนี่ยที่อาจารย์ลูซิดีจอยอย่างเราบอกอะเทพมาซีดีเปียปาลาตีจาเลยเปียตะล่ะเนาะตะนี้อาภิญคริสต์ตอที่ตื่นตัวอะเทพไนชีลิงสรเราก็บอกมั้ยส่วนอะเทพก็ซีดีเปียก็ตําโพจีล่ะอะเปลี่ยนก็อควานตําโพจีล่ะ อแท้อ่ะสิดีเปียอาจารย์มุจิดาอแท้อ่ะสิดีเปียทิ้งสู่เปียมาดิอแท้อ่ะสิดีเปียเจ้าอายุก็พอเปียมาดิอะเนี่ยเป็นดีกาบาเปียกก็ตัดไปเลยคุยทุบพี่ปิดไหนก่อนแต่แม้อแท้มาอนิกาอแท้มาชื่อล่ะแต่ใครจะเจ้าเราก็อเปลี่ยนโหยังอุตส่าห์ไปจริงเลยเนี่ยอตวินเนี่ยก็บ้ามาไม่ชื่อแล้วพยาธิกันก็บอกเลย ไผ่เชยเลยมิ้นว่าไอ้ไตเลยมิ้นว่าไผ่เชยเลยก็บอกว่ามิ้นว่าไอ้ไตเลยมิ้นว่าไผ่เชยจังซะเนาะอมลีเราเนี่ยจังซาหมายตะเตะทีนี้อ่ะเป็นจังซาอาคมซ้อมนะเปียเราเป็นยงจีตุระอาคมเนี่ยซ้อมไม่ได้จีนน่ะจังซาไผ่มัน 3,000 ไผ่เชยเลยก็ทะเคียนชั่วมาเปียวได้ล่ะอ่ามิ้นว่าโวยยงญาณเนี่ยน่าราไปรู้แต่ไม่เปียวหมวยซ้อมิ้วอ่าพี่ยอมวยซ้อมิ้วเลยไผ่เชยมิ้นว่านี่ท้องตกท้าได้อกกูรู้เว้ยอืมอะพี่ก็ล่าเลย
ကျွေးပြားနေတော့ငါထားရတယ်ကျွန်တော်ဘယ်နှစ်ယောက်အပြင်ငါပြီးအတွင်းပေါက်နေတယ်မပါဘူးလို့ထင်တယ်နော်ဒါကြောင့်လည်းသခင်ယေရှုဖျားသခင်ကယောမဩဝါဒစာမှာပြောတာပေါ့တမန်တော်ရှင်ပေါ်လာမြင်ကောင်းရတော့ရနှစ်သက်ဖွယ်တော့ရစုံနေတော့ရတည်တော့ဖျားသခင်အလိုတော်ရှိတော့ရတည်အဖေရာဖြစ်တည်ကိုသင်နိုင်မိအကြောင်းစိတ်နှလုံးကိုအသက်ဖြင့်စင်၍ ပုံကတံပြောင်းလဲချင်းတော့ရောက်ပြန်တော့အတွင်းတော့အပြင်မှာပေါ်ပါစေအဲ့ဒီကနေ့တော့ကျွန်တော်ဘယ်သူမှကာယကံမြောက်ဘယ်သူမှမကျွလို့မှာဘူးကိုတိလေးကဘယ်သူမှမကျွလို့ကျွန်တော်လွန်ခဲ့တဲ့နှစ်ပေါင်းအစိတ်နောက်တော့ဟိုဝန်းတို့မျိုးရွှေသွေးမှာသွားပြီးတရားဟောတာဘောလုံးဝင်းကြီးနဲ့မှာတလားတောင်စပီကာမကောင်းဘူးအော်ဟောတာအလောက်အော်ဟောတာပရိသတ်ကမသနာဘူးပြကျွန်တော်ဆဲရမှာအရပါရဲ့ဆဲ ใช่มันมาเกเนบอกล่ะจนเฮียเนี่ยจนเราจะซีเจ็งสอชิงนะอะช่างเด้งก็เราจะซีเจ็งสอลึกตัวได้เกเนาะตัวนี้ตัวใส่แท้มาจนเรามาจีนัดตาอูปอลืนน่ะประสัดเนี่ยเสร็จละปอเปียสอเกเนี่ยเล่นเนี่ยปอกกันดิคืนนี้ปะทุมมาจนเราตีเป็นนี้น่ะมาปอกแล้วเจซุรอจีมาเนี่ยอะซากะตะดูมาอ๋อเฮ็ดชิมไม่ชิวต่อไปครับเนี่ยเฉิงกုံมาพี่รู้แล้วปะทุมมาไม่เปียว สิทธิ์เท่มาละกองนี้นะอาจารย์สิทธิ์เท่มาละเฉิงน้องกองนี้เสียเลี้ยงชีนี่เนี่ยเสียพอชีกันนี่ลําไม่ได้ครับสิทธิ์เท่ก็เดี๋ยวคุณน่ะนี่มาได้อย่างไปบ้างไม่อยากนะนั่นๆตะสังชีอ่ะครับอ่ะที่มาตะเคียนเยชูจ้ะเราอเปลี่ยนหมดไม่จริงอตวินจริงล่ะไส้น้องจริงล่ะตัวอ่ะ มวยญุ่นน่ะโหรหุติปัตติคาเรโบเนี่ยเนกาไตเนี่ยมณีโกญญีเนี่ยจี้อ่ะเราเนี่ยอตวินอ่ะบะโลชื่อพระภิกษุนี่แหละพระภิกษุนี่ดิทีนี้ชื่อได้นี่ก็มันมาเนี่ยคริสต์ตอดิตื่นตัวแท้ในชื่อนี่ได้อาการจ้ะตอพระภิกษุจนเราเกยเสียบ้างไม่ใช่หรอกเกยเสียไม่ใช่ปุ๊จนเรายังจริงชี้ม้วนนี่มาเนี่ยชี้ม้วนนี่มาตื่นตัวแท้มาคริสต์ตอชื่อหมดเลยล่ะคริสต์ตอชื่อแล้วแต่คําว่าบวรเลยไม่มีหรอก season ကိုလည်းမတတ်မဲ့တော့ခရစ်တော်ရှိလာတဲ့အခါ